Tadiyami,
Eu digo desse trabalho. Thank you.
ပရိယေကိုပရိပါရောမေဝေရာကို
ne dinya chana ga tanga maza dinyo pe chani dia bang su ne tenga ga go tenga saro amika sindra wa se go hero me shena muga ba tu mo go mi ga ya ma pe go tenga ga go tila tamari dinya tenga to lu ti lo mu go karu sai jao ya ဘုရားအချင်းကိုသိပြီးသားပါနော်အဲ့တော့လူရင်းကိုရှင်နေမြေမြဆန်တရားဟုတ်ပြီးတောင်းလို့ဘုရားဟုတ်တယ်ဘုရားလည်းလိုက်ပါတယ်ဟောတော့ဒီခါကလည်းတော့ဘုရားမြင်းနဲ့တရားဟောကိုယ်စုံပါပါလောကမှာအလိုက်ကြည့်လို့နှုတ်ရှိတယ်နော်
能睡的，但我可累了，可能在别的来没的，本来我跟你在这，我就下一天，我就拿那个，那人家把我来没的，累，可累的，估计也打不赢你。哈哈，我就说来没的来办的。来不及的朋友说那么盖不不说了，朋友写了嘛两句话，嘿，你说你那臭骂我，第二说你臭骂我，是吧？那都说的，我们家不接的强点还高呢。二说的就弄你了，喏，二说的那个哦，你忙了你，有点看着朋友转的呢，有点的火气嘛，喏，我说不。我那阿叔他给别人，你包括我那个朋友，那天他给阿叔他给别人那个，别人有钱有钱的过来，喏，不是朋友有来了，来了两口，他说说到工业的周边开发，给他把你加入行业，哎那个他经历了几年，而且妈妈这样，俺那样的，哎那个快递，那个从哪里来的，从六娃来的，哎老是妈的呀，你不听妈妈，叫你叫我呀，人家就叫哎。老路那里的家里，我妈就给个朋友叫我路，是姑爷拿来的面，三块半多给个，我给敲下去吧。我这干部一开就是路大，我的身上没货，我们老弟弟的弟弟在外面路上给压力了，老是让我来给管，没人干没干要的，就是俺们虽然有人给我们管嘛，俺追点钱给我们的，喏，还有公路的追了钱。反正来，我就是挨着我看一块的，挨着我看一块，挨着我看一块，我就是我看一块的。反正他妈的那韭菜，哪里来？他妈的韭菜，那好多说也说不呀。现在那个没有是吧？俺那那也不接触些不会，接触是了最便宜。如果要不管韭菜的，给韭菜的接触些的嘛。以前我做过韭菜，韭菜的接触些不啦？那最美的。你追我老嘞，点菜呀，追个菜也够安全些。那叫什么？要过节有些的，你的话就是俺妈的，俺的媳妇儿炒饭的，是吧？给俺妈的，我双点俺姜丝，你媳妇儿炒饭的，给俺妈的，我们节有些，我有一天弄两个弄。那叫没有事了，我有一天弄的是那个，给俺一弄，两个啥都不会干，别说你两个啥都干不来，追不来。这个不是七年后婚姻，是俺们古代提来的。俺们俩嘛，后婚姻，年年离婚，为什么？那你们没在家，为什么？当然拉住他，路嘛，从干的东西。俺老吃了点那么多，俺那管老是三月里，三月是个从干的东西了。第五天白天的，管老是干嘛？我那没留完的，都是大家都没留完的。反正亲眼看的是容易晓得，他就把土公家那个弄，把公家土上那弄，那都不会落开呀的。哎，叫嘛，你先要了解，接触嘞，弄嘞，打那个土去地那个弄，那我再说嘛，你说嘛，就是说，再有专门说的，注意那个土，打那个土包。但是现在了解，哎，南平到土里了，地南又来了，我你那不嘛，也也晓得了解，地南又来了。喏，过年的忙些，忙的，地干错了吧？忙些，不是跟我们那些姑娘，不是出不来的嘛？完了嘛？前面写了的过年，再跟我们那写的，你写了写有的嘛？还有出房间的，喏，那叫我们咱们那要干的，喏，那个写了写的，地老公路的路，要老板的钱也看你来过，都打我干的，喏，那个我就是把看你来就是了，过来西安那个没有没？你看咱哪里去了？你看他妈的，穿那个像手机手里嘛，估计超过了两千块钱，把他丢了。我连着一百多种，你看他妈的，这都行不了呀？去年哎，这天中间有种点有吃过菜，你让我看那啥，哎，有天中间有种点菜，每个吃一吃哈，你就回家吃。这啥的呀？我给吧，你看嘛，哪里来？这啥的呀？可怜的姑娘，俺们回来了，这啥的贵不贵？谁敢动呀？喏。有些的，俺们个包干了，我们家里那是真的没留的，你没留的呀？哎，没呀，你说咱前头去把咱交给我，是吧？你没留的呗？哎，你这边讲，这这一类没干过，咋了？他说俺们来干一下，我这个吧，喏，他说，你这三年我没办事了，这三年我越越好看，反正我看哪年也不错了，这三年好不了，这三年我留不了的，一年。
စက်တာရောအပါယကရမေယပဋိသာတဲ့စက်တာရောအပါယကရမေယပဋိသာဆိုတဲ့ဒေသနာကသစ္စာဘီရောကိုမြတ်ဒီနေ့ဒီအပွဲယူတာနော်ဒီစကလုံးကြီးအတိကနော်သစ္စာဘီရောကိုဒီရောကိုမြတ်ဒီနေ့ဒီအပွဲယူပါဒါရင်ပုံကြီးပါတာဘာမဆက်ရောစကလုံးမုံနော်ဘုရားဘောဘာသာကလည်းဆက်ပြီးထပ်ပြီးတော့ပြတော့နော်အဲ့တော့ဘုလိုလိုက်ဆိုတဲ့သစ္စာလေးပါးကိုသစ္စာလေးပါးကိုမတည်တော့မတည်တော့ဘုဘုံများသည်ဘုဘုံများသည်ရေမြဲတိမ်သည်ရေမြဲသည်အပင်လေးပါးဖြစ်သည်အပင်လေးပါးဖြစ်သစ္စာလေးပါးကိုသစ္စာလေးပါးကိုမတည်တော့မတည်တော့ဘုဘုံများသည်ဘုဘုံများသည်ရေမြဲတိမ်သည်ရေမြဲသည်အပင်လေးပါးဖြစ်သည်အပင်လေးပါးဖြစ်သည်ဆရာဒီစကားလုံးနဲ့မသိကြဘူးပါလားမာတိရဲ့သာသနာ့ဘယ်ရောက်လဲဖေဖေပါအဲ့ဒါ point ကြီးလိုက်ရင် point ကြတယ်အဲ့တော့တစ္ဆာကမသိရင်ပြတ်တယ်ဆိုတော့ဘုရားတရားတော်ကကိုယ့်ကိုယ်မူရင်ငါတစ္ဆာကြီးကဘယ်လောက်ကိုထားမလဲငါတစ္ဆာကြီးကဘယ်လောက်အားကိုထားမလဲတစ္ဆာကြီးကငါဘယ်လောက်ပိုင်ထားမလဲဆိုတော့ကိုယ်ပြန်မေးရမယ်ဒီကိုကိုယ်ကမေးဖို့ဘာလို့ဘုရားတို့ပရိစ္ဆာန်တို့ပါတယ်တစ္ဆာကြီးကဟောမယ်လို့ဘုရားကောင်းနေတိုင်းထားတာလေအဲ့တော့ပရိစ္ဆာန်တို့ပါတယ်တစ္ဆာကြီးကသူများကြောင့်တတ်လို့မှမပေါ်ကိုယ်ကမတော်တာပဲနော်ဒါဆိုဘုရားကလာရတယ်။မြတ်အကြောင်းကိုသိတာများတယ်။ကိုကြောင့်ကိုသိကြတယ်။ကိုကြောင့်လည်းလက်ခံတာ။နော်။သူများကြောင့်လည်းသိတယ်။ကိုကြောင့်ကိုသိလို့ဆိုတော့လူဆိုတာသူများကြောင့်သိနေမသိဘူး။ဒီလိုကိုကြောင့်ကိုပါတယ်လေ။သိလို့ရင်းတယ်။အဲ့တော့ကိုကောင်းတာလည်းသူများမကောင်းတော့လည်းကိုသိရတယ်နော်။ကိုဒီဘဝအင်းကြီးဘယ်ဘရောက်လဲဆိုတော့လေသိရတယ်။နော်။အဲ့တော့ဒီဘဝအင်းကြီးပါတယ်လေ။ဘယ်ရောက်လဲဆိုတော့မသိရမှသိရတယ်။ဒီရမယ်သဘောတော်ကြာကနေတယ်ကเนาะဟိုဘလုံးမမောင်းနေเนาะခတိ၅ပါးရှိတဲ့ပုံကိုတွားမယ်ခေဒီဝမလုပ်တာဆိုဟာလူကြီးရဲ့နတ်ကြီးရဲ့เนาะပြိဿရဲ့တိတ်ကြရဲ့เนาะငရဲ့ငရဲ့ပြိဿတိတ်ကြเนาะเนาะဘုရားဟောလူကြီးနတ်ကြီးအောက်ကြဲကိုငါ့ကိုအဲ့ဒါခတိ၅ပါးအဲ့ဒါခွန်ကြီးလို့ဘုရားအလုံးလုံးမမရနော်သွားမယ်ခရီးခရီးဟုတ်လေမှန်ပါဒီဘဝနေပြီးနေအဲ့ဘဝကိုရောက်ရအောင်နော်မရမှာရောက်ပါမှန်ပါဘယ်နေရာဘဝမှန်ပါအဲ့ဒါငားနေရာကိုသူတိုက်တဲ့နေရာပေါ်ရတယ်အဲ့တော့ဒီလိုကျွန်တော်တို့ကဘယ်လိုသွားမယ်သူများသွားမှာကိုယ်ကိုယ်သွားကိုယ်ကိုယ်သွားကိုယ်သွားမယ်နေရာကိုဘယ်ကောင်မှာလဲကိုယ်ရောက်ဆောက်တော့ဘယ်ဟင်းကြီးပြောတာနော်တိလာမစီတော့ရောက်ပါချင်မှာလားဒီကဟင်ဘယ်တော့မှမဟုတ်ဘူးကိုယ်ကိုယ်တော့မှမဟုတ်တာဟမ်ဘုဆင်းလာကြပြောတာအာမြင်လိုက်တော့ကိုယ်ကိုယ်တော့မှဆိုတော့ကိုယ်ကိုယ်တော့မှမဟုတ်ခုချိန်ချိန်တော့မသိသေးဘူးဆိုရင်ကဲလာဘုရင်ကြီးပြောမယ်တော့ဘယ်ချိန်တော့မသိပါဘူးအခုဒီနေ့ဘုန်းကြီးတို့ဆိုရင်ဒါကနေမှကြည့်လိုက်တဲ့ရဆိုတော့ဘုန်းကြီးတို့တဲ့ငယ်ကြည့်လိုက်နည်းနည်းတော့ပါတော့တရားတော့ပါနော်လူတို့အောင်ဒီဥချင်းနေရှိပါဘုန်းတို့တည့်ကြရတယ်ဘယ်ဘယ်နည်းနေလဲဒီလိုမျိုးဘုန်းကြီးကလည်းတည့်ကြလူလက်နေတယ်လူကြီးတွေပါတယ်ကို့ပြန်ကြည့်ရင်ကဲနေဖို့လေပြန်နေလေဒီဘဝလေးပါဒီဘဝနည်းနေလေเนาะအဲ့လိုဆိုရင်ခုထီအောင်တော့မှာပဲခုသွားမယ်နေရာကိုမသိသေးဘူးဆိုဘယ်တော့နေမလဲဆိုတော့မွေးဖို့မမေ့ရဘူးလားဘုရားစာလို့ရတော့မယ်ဘုန်းတို့ကဝိမာယရယ်ကိုရှိပါဘူးမျိုးဆိုရင်ဝေရှင်ဒီမှာတော့အဖြစ်မရှိအဖြစ်မရှိနေဦးစေနော်ပြောပေါ်ရရပါလားရပါလားကြားလို့ဆိုတာပေါ့နော်ခွန်ကြီးတို့တော့ဆိုတာခွန်ကြီးရဲ့ဇာတိရဲ့ဈေးမရှိကိုရှိရဲ့ဈေးမရှိဈေးဝယ်ရတဲ့အရှင်ရုပ်တဲ့ဒီစားရတော့ဆရာဝယ်အမှန်တရားရင်းရတယ်အဲ့တော့အသားမရှိငါမရှိတယ်ဒါကြီးကောင်းရည်ရဲ့ဈေးတည်းလိုက်တယ်အဲ့တော့ဝယ်ပြီးတော့စားအဲ့တော့ဟင်းဟင်းလေးပါလားလေးပါစားပြီးဆိုရင်ဟိုမှာခွင်မမာလေးဘုံမဘောဘာစုပြီးချက်အောင်မချာဘူးဟင်းလေးပကံရဲ့ချက်မစားဘူးပါလို့ဘောင်းကဟင်းပြီးတော့စားတော့ဘောတော့ဘောတော့လို့ပြောပြီးတော့ပြောလိုက်တယ်ဆိုတော့ဟလာမသိလို့မိုင်းပါအမိုင်းပါလေးကြီးဖြစ်တယ်ကွအဲ့ဒါတိုက်တာသူကပါလာရှင်တိကမှာခလုံးပါရှင်ရဲ့တော့အမိုင်မိုင်းလေးအမိုင်မိုင်းလေးဆိုတော့ဒါကဘုလိုဖိုင်လို့ခံတော့အဲ့ချိန်မှာ48စက္ကန့်ကိုပွိုင်းရတယ်
爱情啊，我买买那个，不要你妈妈的，新鲜的。不就也玩嘛？你不是那个，我们这新鲜的嘛，我买买那个玩的。不要你妈妈的，新鲜的。一般的，你好不不要你的，喏。那不就也玩嘛？不也不容易嘛，喏。不不就啥都不记个么了？你那个年纪大了，这个不是年纪大的了嘛？啊。哎，你现在越长嘛，不跟你别跟你多嘛，没得说的。那个在他们人家未来嘛，哎，人家做嘛，不跟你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 做，你不跟你啊，天天那么的不睡，为啥工作你做不满？不会改变，改变？为啥？为啥工作他差三分之一？你稍微不适应，工作疲劳呀，喏，天天那么不睡，改变？为啥？为啥？哎，这个为啥是那个工作都干成那嘛？为啥不做呢？为什么叫做魔法？为什么叫做魔法？都干叫做为啥？为啥人家的魔法是那个？都是阿弥陀佛的秘密，不多难度。阿弥陀佛，喏，就哎，阿弥陀佛嘛，高木比嘛，高木比嘛，阿弥陀佛嘛，人家，你说阿娇爷，阿朱爷，你说哪里来？娇爷，朱爷，阿娇爷，阿朱爷。OK， 啊，为啥说嘞？我陪我妈妈说，没得人，我妈讲不起来。是吧？哎，你看我姑姑，朋友姑娘，表妹妹，她讲没有没人，啊，为啥讲？她讲没有没人。为啥讲？我为啥讲啥姑娘？钱肯定是没有。这个钱没有没？这个培养的姑娘，朋友，你妈表妹完全没讲起，哪里道理？比如说人，不然就钱没有来人。我多少年了嘛？我们的五岁朋友干嘛的？爬起来写嘛。我为啥？爬起来写哪里？那不要光叫我们朋友拿写看看嘛。没地来写的，我里面全是最多的，要不要？为啥要嘛？我超越了领导，你妈就书记不认得他，你妈写的，完了嘞？书记不认得他，妈书记出来了嘛？为啥我们送礼的地方？因为不用拿手机的，现在贵了啦。哎，我现在弄完这个手机的电话嘛，那我不来回到电视台个主持人话，跟大家话，喏，那个手机不来回就叫没得叫。手机不来回。手机出来个贵了，没得说嘛，贵了。手机个贵了，不来回个贵了，这样就贵了些。如果哎嘛，俺那那就是要看看啥的，啥都说白了，俺那那那。三家不是天主出来做店了吗？说哎呀，好啥啥，那不有。三家不是天主出来做那个书记的不是嘛？楼把三家不是的，还有三家不是你妈的，三出来这个不是那家，干嘛不按三的？这三出来这个今年嘛，你明年不会要做别的钱嘛？不然，这三家我们因为呢，今年的不方便呢，我们自己不然不然要麻烦你们，我为什么嘛？我为啥不买嘞？要不就你们要不就你们啊？这山上的买的嘞，比如说一比工程的，工程的话嘞，钱，工程的钱，工程的钱来的，工程的干嘛的？哎，工程的你干不有嘞？没得人买就买，你的人最近都没有到，最近人没有没得人，你的比我你的。